အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာတော့ဒီဘယ်နေ့အေရီယာထဲနီးဖြန်နေလေးပဲဖြစ်ပါတယ်ကျွန်တော်ဒီဘယ်နေ့အေရီယာထဲပို့ဆိုရင်စတင်နေကိုသွားပါစတင်နေကဒိုင်းနေမှာကျွန်တော်တို့ဥပန်းဒီဘယ်ဆိုတော့တွေ့ရပါမယ်ဥပန်းဒီဘယ်နေလိုက်ပါပြီးသွားရင်ကျွန်တော်တို့ဒီမှာရှိတဲ့ဒီဘယ်မန်နေဂျ်မန့်ကိုနေလိုက်ပါဒါကျွန်တော်ဒီဘယ်မန်နေဂျ်
ပေါ့နော်အစားရှိတဲ့ပြင်ဒါလူချင်းပြင်တိုင်းနေတတ်တယ်ရင်းမလို့ရှိမှရှိရထည့်စင်တယ်ဒီ table wine number ကိုကျွန်တော်တို့ area table wine area number ကိုကျွန်တော်တို့အရင်ဆုံးထည့်ရပါမယ်ဥပမာကျွန်တော်ဒီမှာ PIM ဆိုပြီးတော့ထည့်လိုက်မယ် confirm နေလိုက်မယ်ပြီးတော့အရင်ကျွန်တော်ဒီမှာ PIM မှာကျွန်တော်တို့ဒီမှာ PIM 1ရှိရပေါ့နော် PIM ရုံးနဲ့မှာကျွန်တော် PIMVIM2 ပေါ့နော် table VIM2 ပေါ့ VIM table number 2ဆိုပြီးကျွန်တော်ဒီမှာရေးလိုက်မယ်ဒါ password ကတော့ကျွန်တော်တို့8 white မှာလူဘယ်နှယောက်ထိုင်နေဆိုတဲ့ဥစ္စာကိုကျွန်တော်ဒီမှာသတ်မှတ်ပေးရပါကျွန်တော်ဒီမှာ5ဆိုပြီးတော့5ရောက်သတ်မှတ်ပေးလိုက်မယ်ပြန် save နေလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ကဒီ table wide နဲ့ area ဖြတ်ရှင်နေဆိုရင်အရင်ဆုံးကျွန်တော်တို့ကအာ table wide ကိုအရင်ဆုံးပေါ့နော်ကျွန်တော်တို့အရင်ဖြတ်မှရပါမယ်ပြီးတော့မှကျွန်တော်တို့ကဒီက area ကိုကျွန်တော်တို့ဖြတ်လို့ရပါမှာကဲအဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ area ကိုအရင်ဆုံးတော့ဖြတ်လိုက်ရင်ကျွန်တော်တို့ဒီမှာ please delete that area under ဆိုပြီးတော့ကျွန်တော်တို့ table ကိုအရင်ဆုံးဖြတ်ခိုင်းတဲ့စာလေးပေါ်လာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ table နဲ့ area ထဲနီးဖြတ်နေလေးပဲဖြစ်ပါတယ်